ဆရာနာရှင်ဟောင်းဘုကျုံမူကြီးတန်းရွှေစိတ်ကြိုက်တဲခဲ့တဲ့နေပြည်တော်မှာစစ်ရုံးလို့ဒေသခံတွေကအလွယ်ခေါ်ကြတဲ့တမရုံကာဝေးဦးစည်းချုပ်ယုံတည်ရှိတာပါ။ရန်ကုန်မန္တလေးကားလန်ဟောင်းအတိုင်းလာပြီးဇရာသတိမြို့နယ်ပင်လောင်းလန်းစုံကနေညာဘက်အတိုင်းဝင်သွားရင်ရောက်နိုင်တဲ့အဲ့ဒီယုံကြီးတဲ့မှာလက်ရှိစစ်ဘုကျုံကြီးတွေနေကြပါတယ်။အနောက်ဘက်ကရေစင်းဆင်နဲ့အရှေ့ဘက်ကရှမ်းတောင်နဲ့အဆက်နာမှာကိုပိုင်မိုင်တဲတာဝါတိုင်းထောင်ထားပြီးတီးတဲ့အင်တာနက်လိုင်းသုံးဆွဲနေတဲ့ဧက30လောက်ကျဲတဲ့ချန်ကြီးနာကိုတော့တာမန်ရက်သားတွေမဆူထားနဲ့စစ်တပ်အရာရှိအတိုင်းဝိုင်းတော့မှအလွယ်တကူအနာမကတ်နိုင်ကြပါဘူးဒီမြေကစစ်တပ်နယ်မြေစုံလို့ဦးတန်းရွှေလက်ထက်ကကန့်သက်ခဲ့ပြီးမဲ့တော်ယုံစစ်တပ်အရာရှိတွေတသက်လုံးရှာလို့မရနိုင်တဲ့အဆောင်ရောင်အပြည့်နဲ့နေထိုင်နေသူတယောက်ကြောင့်အနာကတ်ခွင့်မရကြတာပါဒီလိုလုံခြုံရေးတင်းကျပ်ပြီး CCTV တွေနဲ့အချင်းပြည့်စောင့်ကြည့်တာအပြင်လနကရင်စစ်သားတွေကလေ့ကျင့်ထားတဲ့စစ်ခွေးတွေနဲ့ပါကာကွယ်ပေးထားတဲ့တောင်ကျရခြံထဲမှာနေသူကတော့အာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့မိသားစုဖြစ်တယ်လို့တာဝန်ထမ်းဆောင်တဲ့လုံခြုံရေးအရာရှိတဦးနဲ့စစ်တပ်အရာရှိ9ဦးကတက်အပ်ပြောကြပါဗျာ။ဟုတ်တယ်အဲ့တင်းနေနေဘာလို့ဆိုကျွန်တော်အမပါတော့ကာကောင်ပါတော့ထောက်ပို့ဖွဲ့လေးနဲ့ကျွန်တော်အဲ့အဝါဝင်ရောက်တော့အိမ်လေးစီတော့မြောက်ခတ်ပေါ့နော်ကျွန်တော်ဒီအိမ်သူဖိတ်ပေါက်ထိရောက်ခဲ့တယ်အဲ့အိမ်တော့ဖိတ်ပေါက်နော်တို့ခေါ်တော့အိမ်တော်လို့ခေါ်တော့ကျွန်တော်တောင်းတော့ပဲခရီးကူရောက်တယ်ဆိုတာကားချုံနဲ့ပါသွားတယ်ကျွန်တော်ရောက်ရုံနဲ့ရောက်တယ်ဆိုကားချုံပါသွားတယ်ရောက်တာအထက်ထဲမှာကျွန်တော်တို့ဒီစေယုံတဲ့ကူပဲစေယုံတဲ့မှာကူပဲအဲ့လုံလုံလေးကကျိုးစီမှာအဲ့အဓိကဖွဲ့တယ်တခွဲတခွဲစီဖူတကြီးမှာတခွဲနှစ်ကြီးမှာတခွဲအဲ့လိုထား CCTV ကြီးအကုန်တက်ထားတယ်ချင်းဒီမြတ်တာလေပြီးရင်ကျွန်တော်တို့ဟိုဘာပါတော့စစ်ခွေးအုပ်စုရှိတယ်စစ်ခွေးကျွန်တော်တို့ဒီဒုံလုံးစားခွေးအကြီးတွေဒုံပါမယ်ကျွန်တော်တို့ချင်းတဲ့တိုင်းတပ်ဖွဲ့တွေမှာဝေးတဲ့ဟိုအပလာမဟုတ်ဘူးအပလာမဟုတ်ဘူးနော်ဟိုတကယ်ခွေးချက်စိတ်ပါရှိတယ်ဒီတိုင်းကျွန်တော်မြင်ခဲ့တာနော်ပြီးရင်အဲဒီစီဒီမြတ်တောက်ချောက်ပြည်တယ်အထက်ရကြည့်ကအပြင်ဘက်မှာလည်းကျွန်တော်တို့ဟိုဘာတော့ဟိုဒီ K-pop ဝါနဲ့ဒီတိုင်းဒီလိုအဒီမှာအဝါမပါတော့ကျွန်တော်တို့ဒီတန်တုံးစားဟိုချင်းလင်းခွေးတွေနဲ့အပေါ်မှာသူတို့ပတ်ထားတယ်သူစုကျူးနေတယ်လေအဲ့ဒီတောင်းမှာပဲသူတို့ဟိုပါတော့ယူနီဖောင်းဝတ်ထားတယ်ကျန်တဲ့သူတွေကအတွင်းထဲမှာကအင်ကြီးအဖြူဟိုကျွန်တော်တို့ပစူးအပြာတို့ပုံစံမျိုးနဲ့ပေါ့ဝိတာတို့ပုံစံမျိုးနဲ့အကုန်လုံးရေလောင်းတဲ့ကောင်ရေလောင်းပန်းမြင်လောင်းတဲ့ကောင်ပန်းမြင်လောင်းတစ်ပစ်ဆိုင်တဲ့ကောင်တစ်ပစ်ဆိုင်အဲ့လိုမျိုးတွေလုပ်နေကြတာကျွန်တော်တွေ့ရတော့အဲ့ဒီမှာနေသူကဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဖြစ်ကြောင်းတေချာသေးတဲ့အချက်လက်ကိုလည်းမြန်မာနိုင်ငံကရရှိထားတဲ့မိုင်းတဲတာဝါရဲ့နေတဲ့တိနေရအချက်လက်တွေကဖော်ပြထားပါတယ်ဘူဂျုံမူကြီးအတွက်အထူးစိုက်ထူပေးထားတဲ့ Mindel VIP Tower နေရာကိုအတိအကျပြောရရင်မြောက်လက်တီကျူ16ဒီဂရီ52မိနစ်33.4စက္ကန့်နဲ့အရှိလောင်ကြီးကျူ96ဒီဂရီ16မိနစ်28.8စက္ကန့်ဖြစ်ပါတယ်အဲ့ဒီနေရာတောင်တန်းကိုကျော်လိုက်ရင်တော့စစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်တပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်နေတဲ့ကယားပြည်နယ်နေဆက်ကရှမ်းပြည်နယ်ဖေကုံမြို့ရောက်မှာဖြစ်ပါတယ်အနာဖီဇန်ရေးလှူရှာမှုမှာပါဝင်နေတဲ့ဗိုလ်ကြီးစင်ရော်ကသူ့တပ်ထဲမှာရှိနေတဲ့အချိန်မှာအဲ့ဒီအိမ်ပေါ်ကအထိရောက်ခွင့်ရခဲ့သူပါဒါအပြင်အဲ့ဒီအိမ်မှာနလားကျော်လောက်လုံခြုံရေးစောင့်ခဲ့မှုတဲ့ဗိုလ်ကြီးတူနဲ့လည်းခင်မင်ရင်းနှီးနေတာကြောင့်ဒီအိမ်ရဲ့အခြေအနေတွေကိုသိရတယ်လို့ဆိုပါတယ်အဲ့ဒီအိမ်ရဲ့ခြံပက်လယ်မှာကာထားတဲ့အုပ်နယ်ရည်နေထဲမှာဆိုရင်လဲဒုံးပြစ်လောင်ချာတန်တွေပါခန္ဓာရင်ရှိတဲ့တံပြားတွေပါမြုပ်ထည့်ပြီးကာထားတယ်လို့ဆိုပါတယ်ဒါအပြင်အဲ့ဒီအရင်မြေအောက်ထဲမှာလုံခြုံရေးအတွက်လိုင်ကောင်းတွေဖောက်ထားသေးတယ်လို့သိရပြီးမဲ့မြန်မာနိုင်ငံကတော့တီးခြားအတိမပြုတ်နိုင်ပါဘူးဒီလိုလုံခြုံရေးအထက်ထက်ကာယံပြီးစီးစင်ရစ်မှုလာတဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မိသားစုရဲ့စာဝတ်နေရေးကိုတော့စစ်တပ်ရဲ့ထောက်ပံ့ရေးရုံးချုပ်ကတပတ်တစ်ခါလာပို့ပေးရတယ်လို့ဆိုပါတယ်အဲ့ဒီအပစရာကောင်းကအဲ့မှာလုံခြုံရေးစုမှုနေနဲ့နာလာတော့ပြီးနေရတယ်အဲ့မိမိတို့မှမိတော့ဒီသူစုထောက်ပို့ရတယ်ကျွန်တော်မထောက်ပို့ရတယ်သူစုစားမှုတောင်းမှုတွေကအဲ့ဒီထက်မှထောက်ပို့ညွှန်ကြားမှုလုံးဆိုတာရှိတယ်အဲ့သူတို့စုကိုအဲ့လိုတစ်ခါတစ်ခါကြီးတာစားမှုတောင်းမှုတော့သူတို့ကိုယ်တိုင်အပြင်အပြော် shopping mall တာလွဲပေါ့နော်အပြော် shopping mall တာလွဲသူတို့စားမှုတောင်းမှုအားလည်းအကုန်လုံးအဲ့ဒီအဲ့ထောက်ပံ့မှုဆောင်ရင်ကျိုးရတယ်ကြီးတာကားနဲ့အဲ့လိုမျိုးစားမှုတောင်းမှုအတန်းငါစမ်းစီအဲ့လိုမျိုးပို့တာသူဆောက်ထားတဲ့အဒီအဆောက်ဦးကြီးရဲ့စနစ်ကသူအောက်မှာနေတိုင်းခံပါတယ်ပြီးရင်အဲ့ဒီသူတွေကဟိုပါတော့ဘုံဒီအမုန်းရောကျွန်တော်တို့ဒီနေရာနေရောကလေတော်ရုံတန်ရုံဒီ RPG တို့ပါလို့တန်အောင်ခံနိုင်အောင်တံကြားတွေပါမြုပ်ချောက်ထားတယ်ဆိုတော့ကျွန်တော်သိရတယ်တက်ချိုးရဲ့အိမ်နဲ့ဘေးချင်းကက်ရက်ကအိမ်ကတော့ဒုတိယတမရော်ကောင်ဝေးဦးစည်းချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းရဲ့အိမ်ဖြစ်ပါတယ်
စစ်တပ်ထဲမှာတည်ရှိတဲ့ယာရုအရာတဆင့်သာကွာပေမဲ့သူ့အိမ်နဲ့ကာကြုတ်ကြီးရဲ့အိမ်ဟာတော့အရွယ်အစားချမ်းအကျယ်ဝန်းမှာအဆောင်ရောင်အလုံးစုံဟာတည်ငြိမ်နေပါတယ်စေုံကျုပ်အခြေစိုက်တဲ့နေပြည်တော်မှာနေမဲ့ဒီလိုကြီးကျယ်တဲ့အိမ်နှလုံးရှိပါတယ်ဒါအပြင်ရန်ကုန်အင်းအားလန်းခြံနံပါတ်14အပအဝင်ပြင်ဦးလွင်စတဲ့တခြားမြို့ကြီးတွေမှာလည်းဗိုလ်ချုပ်မှုကြီးပိုင်ဆိုင်တဲ့နေအိမ်တွေရှိတယ်လို့တပ်မိသားစုတွေစီကသိရပါတယ်ဒီလိုအော်စရာကောင်းလောက်စီးသိမ်ချမ်းသာနဲ့နေထိုင်နိုင်တဲ့စစ်ကောင်းဆောင်ဟာသူ့လက်အောက်ကလဆာနေတက်မတော်သားတွေကိုတော့အမြဲလိုလိုချွေတားရေးတရားဟောလိရှိသူဖြစ်ပါတယ်။ကုန်းစားနေတဲ့စစ်သည်တယောက်ဆိုလို့ရှိရင်ဟိုတနေ့ကုန်းနေရဦးစားရဆိုလို့ရှိရင်ဖယားတားဆိုရင်6000ကျတယ်ပေါ့အဲငွေ6000ကျုပ်ဟိုဝယ်စားကြဖို့ပေါ့နော်မိသားစုဟိုပြောချွေတားကြဖို့အဲ့လိုမျိုးကြီးပြောတာသူ့ရဲ့သကီးတွေသွားကြည့်လိုက်တော့ကျတော့ဟိုရှေ့ဟွာအီးတွေနဲ့အဲ့လေဆိုဖာဟိုမှလုံးဝဟိုကိုရီအောင်တသက်နဲ့တကောထိအောင်မထိဘူးစီးရဆိုဖာကြီးနေနဲ့ကိုနေဥစားကြတော့ဟိုဟာဖြစ်တယ်ချွေတာစားကြပါတဲ့သူကဘယ်လိုပြောမလဲစကားနဲ့လုံးနဲ့မညီရဲသူတယောက်ပေါ့ဗျာစကားနဲ့လုံးလည်းမညီဘူးပေါ့နော်ကျွန်တော်တို့ဆိုလို့ရှင်သူစီတန်ရဆိုလို့ရှင်လေသူ့ရဲ့နေအိမ်တခန်းသားဆိုလို့ရှင်ပေါ့ဗျာဒါဟိုရှင်မင်းတူလောက်ကိုနေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သူစီပါလိုက်ဆိုလို့ရှင်ကိုရီဆိုလို့ရှင်ကျွန်တော်တို့သူစီပါလိုက်ဒီမှာနေအိမ်ဒီမှာဆိုလို့ရှင်လိုင်းခန်းဒီမှာဆိုလို့ရှင်ပေါက်ပြေတာနဲ့မကောင်းတာနဲ့ဆွေမြည်နေတာနဲ့အဲ့လိုမျိုးတွေရှိရဲ့ဗျတနင်္သာရီတိုင်းဒဝယ်မျိုးကပညာရေးဝန်ထမ်းမိဘနှစ်ပါးအနေမင်းဘူးမျိုးမှာမွေးဖွားခဲ့တဲ့အာနာသိန်းစစ်ကောင်းဆောင်ဟာ1984ခုနှစ်မှာစစ်တပ်ကသူအပတ်စဉ်19တက်ရောက်ခဲ့ပြီးနောက်နှစ်50အကြာမှာတော့စီစဉ်ဥစ္စာကျွဲဝလုံးနဲ့ဆက်အာနာရှင်တူဖြစ်လာပါတယ်အသက်65နှစ်ကျော်အရွယ်ရှိပြီဖြစ်တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာရထားတဲ့ယာရုအာနာတွေကိုအတုံးချပြီးရလာတဲ့စီစဉ်ဥစ္စာတွေကိုရစ်မှုလုံနာကြောင်းလဲအခုလိုလူရုဆန္ဒနဲ့ရွေးချယ်ထားတဲ့အစိုးရကောင်းဆောင်တွေကိုဖန်စီမဲသိန်းအကြောင်းပြအာနာသိမ်းခဲ့တာလို့လဲတက်အတိုင်းဝိုင်းထဲမှာစူးစူးညံ့ညံ့ဝေဖန်နေကြပါတယ်ဒါတွေကိုပိုတည်ကြသေးတဲ့တိတာမြင်သာတဲ့အချက်လက်တရားလဲရှိနေပါတယ်အခုသူ VIP တာဝါတိုင်းစိုက်ထားတဲ့ Mindtel ကုမ္ပဏီဟာဆိုရင်လဲသူ့သမီးဖြစ်တဲ့ဒေါခင်သီရိသက်မွန်ပိုင်ဆိုင်ထားတယ်လို့Justice for မြန်မာကထုတ်ပြန်ထားပါတယ် Justice for မြန်မာရဲ့ပြောရေးဆိုခွင့်ရှိသူမဲရတနာမောင်ကတော့ဒီအနာသိန်းစစ်ကောင်ဆောင်ကအခုလိုကိုပိုင်တာဝါတိုင်းထောင်ပြီးသုံးနေတဲ့ငွေတွေဟာပြည်သူငွေတွေဖြစ်ပြီးတော့ပြည်သူလူထုကိုပြန်ကိုပေးရမယ်လို့ဆိုပါတယ်အမြမင်းအောင်လည်းဒီအိမ်ကြီးနဲ့ကိုပိုင်ဆက်တယ်တာဝါတိုင်းဆိုတာပြည်သူပတ်စံနေနဲ့တိဆောက်ထားတာအခုလိုရွံစရာကောင်းအောင်ဒီကြီးကျယ်လာတဲ့ခြံထဲမှာမင်းအောင်လည်းကိုပိုင်မိုင်တဲတာဝါတိုင်းထောင်ပြီးတော့သုံးနေရဆိုတာဒါမြန်မာစစ်တပ်ကအတွင်းလိုက်ပြီးတော့ခြားစားနေတာ။ VNN ဆိုရလည်းဒီအခြေအနေမျိုးတွေကိုအပိအမြောက်ပြုတ်နေဆိုတာပို့ပြီးတော့ပေါ်လွင်စေတယ်။ဒီပတ်စံတွေကိုပြည်သူတွေရဲ့အခြေခံလိုအပ်ချက်တွေအတွက်ပဲသုံးခဲ့တဲ့။ဒါကြောင့်ဒီလိုခိုးဝှက်ပြီးသုံးထားတဲ့ပစ္စည်းတွေကိုစစ်ကောင်းဆောင်ကမြန်မာပြည်သူလူထုကိုတံခိုးပေးရမယ်။အာဏာသိမ်းပြီးတဲ့နောက်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်စစ်ကောင်းဆောင်တွေကိုနိုင်ငံတကာကစီးပွားရေးပိတ်ဆို့မှုတွေလုပ်ထားပါဗျ။အမေရိကန်ပြည်ထောင်စုကလည်းတက်ချုပ်ကြီးရဲ့သားသမီးတွေဖြစ်ကြတဲ့အောင်ပြည့်စုံခင်တီရီတက်မွန်တို့ပိုင်ဆိုင်တဲ့ကုမ္ပဏီ6ခုကိုဒဏ်ခတ်အရေးယူထားပါတယ်ခင်ဗျာ။တော့ချင်းဟိုစစ်တီတယောက်ဟိုတမန်ဝန်းနဲ့တမန်ချီကန်စစ်တီဝန်းနဲ့တယောက်မှာအလုံးစုံရတသိန်းခွဲဗျာ။ဒါသာရမှာတသိန်းခွဲ။ချီကန်စစ်တီဝန်းနဲ့တယောက်ကဟိုချီကန်လာသာမှာကိုတသိန်းခွဲရတာ။သူ့ရဲ့လာသာတွေ330ကျွန်တော်နဲ့မိုးနဲ့မြေလောက်ကွာဒီကြားထဲမှာသူ့ရဲ့ပိုင်ဆိုင်မှုတွေဆိုတာကျွန်တော်မသိသက်ကိုအများပြားတယ်။နောက်ပြီးကျွန်တော်တို့စီကနေပြီးတော့ဟိုကိုသေးဆုံးပြီးတော့ဖြတာအောင်မြင်မုံမင်းတို့အောင်မြင်မုံမင်းတို့နောက်အသက်အမခံတို့ဥပိုင်တို့ဆိုတာကျွန်တော်တို့အဲ့ဒါတွေကမထည့်ချင်မနေကိုကျွန်တော်တို့ထဲအတင်းထဲခိုင်းပြီးလှုပ်နေတဲ့ဟာတွေဗျ